တော်လိုင်းရေးအောင်မြင်ဖို့အတွက်အဓိကကြော်ဖြတ်ရမယ့်စိန်ခေါ်မှုကဘာဖြစ်မယ်လို့အခုအနေနဲ့သုံးသပ်လို့ရလဲ။အဓိကကြော်ဖြတ်ရမယ့်စိန်ခေါ်မှုကကျွန်တော်တို့တွေနိုင်ငံရေးအသွေးအခေါ်ပေါ့။အသိပညာနဲ့နိုင်ငံရေးအသွေးအခေါ်အားနည်းမှုကိုကြော်ဖြတ်ရမယ်။အဲနောက်တစ်ခုကရန်သူရဲ့ဒီထိုးနှက်မှုစီယုံသိမ်းသွင်းမှုတွေကိုကြော်ဖြတ်ရမယ်။နောက်တစ်ခုကကျွန်တော်တို့ချင်းချင်းစီးလုံးညီညွတ်မှုအားနည်းနေတဲ့ပြဿနာတွေကိုကြော်ဖြတ်ရမယ်။အဲ့ဒါပါလဲဆိုတော့ခုနကပြောတဲ့နိုင်ငံရေးရေချိန်အနေနဲ့အတွေ့အခေါ်အသိပညာတွေအားနည်းတဲ့အခါအဲ့ဒါတွေကိုကျွန်တော်တို့ကောင်းကောင်းမသုံးသပ်နိုင်တဲ့အခါမှာခုနပြောတဲ့ကျွန်တော်တတိထားမယ်နံပါတ်1အချက်ရန်သူကပါပါနဲ့နဲ့ကျွန်တော်တို့ကြားကိုဝင်ရောက်နှောက်ယှက်လာတယ်အချင်းချင်းထိုးနှက်တိုက်ခိုက်တဲ့အထိဖန်တီးပေးလာနိုင်တာရှိတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ပြောညံ့မှုကိုရှာဖွေအသုံးချပြီးတော့အခွင့်အရေးနဲ့လဲယူဖြားယောင်းသွားတာတွေရှိတယ်နောက်တစ်ခုကျွန်တော်တို့ရဲ့တဲသေးလေးကြံနေတဲ့ကြောက်စိတ်ကိုယူပြီးတော့အကြက်ကန်ချုပ်ပြီးတော့တို့လိုရာလမ်းကြောင်းကိုဆွဲသွားရရှိအဲ့ဒါတွေကိုကျွန်တော်တို့သတိထားဖြတ်ကျော်ရမယ်နောက်တစ်ခုကကျွန်တော်တို့ကြားစီးလုံးညီညွတ်မှုပေါ့ဟုတ်တယ်အမြေပြင်မှာအခုလက်ရှိဆိုရင်ငါတို့ကအစိုးရတရားဝင်အဖွဲ့ပေါ့မင်းတို့ကတရားဝင်အဖွဲ့မဟုတ်ဘူးဆိုတော့ဟိုဘယ်လိုပြောမလဲအချင်းချင်းအားပြိုင်နေပြဿနာတွေနောက်တစ်ခုကတိုင်းနာလက်နက်ကိုင်းတွေအချင်းချင်းကြားမှာကျွန်တော်တို့ဒီအကျိုးစီးပွားအကြောင်းပဲတော့လကောင်းပေါ့နည်းမြေပြဿနာတွေတော့အကြောင်းပဲတော့လကောင်းကျွန်တော်တို့ကွဲတွေ့ခွဲနေတဲ့အချက်တွေကိုကျွန်တော်တို့သတိထားပြင်ဆင်ကြရမယ်ကျွန်တော်တို့မှာကျွန်တော်တို့အင်အားတွေကွဲပြီးပဲ့ထွက်တာနဲ့ဟိုမှာပါဆက်ဟာပြီးစောင့်နေတဲ့မိစ္ဆာကောင်တွေကရှိတယ်ဟုတ်တယ်ကျွန်တော်တို့အဲ့ဒီစည်းလုံးမှုကိုတည်ဆောက်ရမယ်ကျွန်တော်တို့အစိုးရနဲ့မြေပြင်အင်အားစုတွေကြတော်လန်ရေးသမားတွေချင်းချင်းကြတိုင်းနာလက်နက်ကိုင်တော်လန်ရေးဒါအစုဖွဲ့ကြီးငယ်တွေကြမှာကျွန်တော်တို့ကဘယ်လိုနည်းနဲ့စည်းလုံးညီညွတ်မှုတည်ဆောက်ရမလဲငါတို့လိုချင်တဲ့ရလဒ်ကဘာလဲအဲ့ဒါကိုငါတို့အချင်းချင်းပူးပေါင်းပြီးတော့ဘယ်လိုဆောင်ရွက်အဖြစ်ရှာမလဲဆိုတော့အပေါ်ပေါ့ကျွန်တော်တို့ဒီဟာနည်းနေသေးတယ်လို့မြင်တယ်။ဒါကြောင့်လဲကျွန်တော်တို့မှာကိုပြောခဲ့တယ်လို့ပေါ့ကျွန်တော်တို့မှာဘယ်သူမှအာမကိုပဲရနိုင်တဲ့အနေနဲ့ကျွန်တော်တို့သူများကိုနောက်လှည့်ပြီးတော့ငေးကြည့်နေရတဲ့လာမဲ့လမ်းပေါ့ဘယ်သူကများဘယ်ရပေါ်လာမလဲအကူညီမလဲဒါကရေသာခိုးတဲ့စိတ်ဖြစ်စေတယ်လို့ကိုယ်နိုင်ငံသားတွေရဲ့အရေးချင်းပြောညံ့မှုကိုကဘာကိုလိုက်ပြနေတယ်လို့နာသူသွားမှစိုးရတယ်ပေါ့သူတယ်လို့တော့မပြောချင်ဘူးပေါ့ဟုတ်ကဲ့ဟုတ်ကဲ့သဘောပေါက်တယ်တို့တွေရဲ့စီလုံးညီညွတ်မှုနိုင်ငံတကာကအထင်သေးမှဆိုရတယ်ကျွန်တော်တို့ကိုယ်တိုင်လည်းဟိုကျွန်တော်တို့စုပွဲမှုကိုစူးစမ်းရမယ်ဟိုဘယ်လိုပဲဖြစ်ဖြစ်နိုင်ငံတကာရဲ့အကူအညီကိုလည်းကျွန်တော်တို့လောကသဘောအရကျွန်တော်တို့ဒါတစ်ဖက်မှာလည်းဘယ်လိုနေနေမျောလင့်ရမယ်ဘယ်လောက်အားကြီးတဲ့နိုင်ငံတွေဖြစ်နေနေဟိုတော့ငရဲမဟာမိတ်ဆိုတာတော့တည်ဆောက်ကြရတယ်ပေါ့စီးရေးကိုအပြန်လာအကူအညီမျောလင့်လို့လုပ်တာကျွန်တော်တို့လည်းတစ်ဖက်မှာအဲ့လိုလည်းမျောလင့်ရမယ်ကျွန်တော်တို့အချင်းချင်းပေါ့ပြည်ထောင်မှာလည်းခုနကအကန့်လိုက်အကန့်လိုက်တွေကွဲနေတဲ့ခါတွေကိုကျွန်တော်တို့လက်တွဲဖို့လိုလိမ့်မယ်စီလုံးညီညွတ်မှုအားနည်းတာကိုဟုတ်ကဲ့ဟုတ်ကဲ့ခက်ခဲတစ်ခုဒါမြင်ပြီးတော့ဒီခက်ခဲကိုဖြေရှင်းကြော်ဖြတ်နိုင်ဖို့လဲကျွန်တော်တို့ပြောချင်ဒါပေမဲ့ကျွန်တော်တို့တွေရဲ့တန်ဖိုးပေါ့ကျွန်တော်တို့တွေရဲ့လိုချင်တဲ့ကျွန်တော်တို့တွေရဲ့ပဂရိအရှိတန်ဖိုးပေါ့နော်လုံနိုင်စွမ်းပေါ့အဲ့ဒါတော့နောက်တစ်ခုကျွန်တော်တို့လိုချင်တာတွေကျွန်တော်တို့ဖြစ်ချင်တာတွေကိုအားလုံးအတွန်းသည့်အစင်းသည့်ဖြစ်အောင်လက်တွဲချိတ်ဆက်ဆွေးနွေးပြီးတော့ကျွန်တော်တို့ဒါကိုပို့ပြီးလုပ်ဖို့လဲလိုအပ်လေဦးမယ်ကျွန်တော်မြင်တာတော့အဓိကခက်ခဲတော့အဲ့ဒါတွေပဲဟုတ်တယ်ဟုတ်တယ်ကိုဟုတ်ကဲ့အဓိကစီးလုပ်ဖို့လိုတယ်ဆိုတော့တဘောကိုကျွန်တော်လည်းဦးစားပေးမြင်ပါတယ်ဟုတ်ကဲ့ကိုလကားရေအခုလို့အချိန်ပေးဖြေချပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူး